မင်္ဂလာညချမ်းလေးပါခင်ဗျာ။ဒီကနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာကိုကိုလေးရေးသားထားတဲ့ကြိုက်မဆက်ဆိုတဲ့ဇာတ်လမ်းကောင်းတစ်ပုဒ်ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။နားဆင်ခံစားပေးကြပါဦးခင်ဗျာ။1935ခုနှစ်အထက်ဟင်္သရဒီစရိတ်ကြံကင်းမြို့မှာလေရှင်ရဲ့ကျောင်းအုပ်ကြီးအဖြစ်နဲ့အလောက်ဝတရားဆောင်ရွက်လောက်ကိုင်းနေသူမှာတော့ဆရာကြီးဦးမမောင်ကျော်ဖြစ်ပါတယ်။ဦးမမောင်ကျော်မှာပညာကုံအလောက်အကိုင်ကုံလို့ကြောင့်ဦးတက်ပြီးတော့ခေါ်ရတော့လဲအသက်ကတော့မကြီးလာသေးပါဘူး။ထို့သောအလောက်အကိုင်ပညာကုံဖြင့်ပြည့်စုံတော့လဲချစ်သူဇနီးမယားမရှိသေးတာကြောင့်တကောရဲတကားရလူပြိုကြီးဘဝနဲ့အေးချမ်းပျော်ရွှင်စွာနေလာခဲ့သူပဲဖြစ်ပါတော့တယ်။မမောင်ကျော်မှာငားရမ်းနေထိုင်တဲ့အိမ်ကြီးမှာတော့ရှေးခေတ်တဝါတွေအရန်ပေါ်စင်ကဆောက်လုပ်ထားခဲ့တဲ့အိမ်ကြီးတစ်လုံးဖြစ်ပါတယ်။အိမ်ရဲ့တိဆောက်ပုံအခန်းဖွဲ့စည်းတဲ့ပုံတို့မှာကာလမဆန်တော့လဲအိမ်ကြီးမှာကောင်းတဲ့လောက်ခိုင်ခဲ့ကျယ်ဝန်းတဲ့အိမ်ကြီးတစ်အိမ်ဖြစ်လေတယ်။ဇတိမရမရှိသူကျောင်းအုပ်ဆရာကြီးဦးမမောင်ကျော်အဖို့မှာတော့ခြေလုံးတယ်လို့ထင်ရပါတယ်။သို့ပါတော့လဲလူပြောကြီးရဲ့အိမ်မှာလူပြောကြီးမိတ်ဆွေတွေမကြခဏဝင်ထွက်သွားလာတဲခိုရာတစ်ခုကဲသို့ဖြစ်နေပါတော့တယ်။အဲ့ဒီအပြင်เจ้ามาสาติญผู้ลาช่องနေထိုင်ကြတဲ့เจ้าသားတပည့်လူပြိုကလေး၄၅၆ယောက်ခန့်ရှိပါသေးတယ်။ဆရာကြီးအတွက်ထမင်းဟင်ချက်ပြုတ်ကြွရတဲ့အစီကံလူငယ်ကလေးတယောက်ပါဆူဆူရရအိမ်သားပေါင်း9ယောက်10ယောက်မြားရှိပြီးတော့အဝေးဧည့်သည်များပါလဲပြက်လက်သီးလို့မရှိပါ။မြို့ပေါ်ကလူပြိုအရာရှိဧည့်သည်တွေမှာလဲအလောက်အားချိန်တို့မှာဦးမမောင်ကျော်ရဲ့အိမ်ကိုလာပြီးတော့စုကြပါတယ်။လွတ်လပ်တဲ့လူပြိုကြီးတို့တဘာဝအတိုင်းပဲစပွဲမှာဝိုင်းဖွဲ့ပြီးတော့စားချတောက်ချပျော်ချပါချလေတဲ့တဝါဝါတဟာဟာစူညာစီကားလည်းရှိတာကြောင့်အင်ကြီးတလောက်လူတွေများပြီးတနည်းအားဖြင့်ပျော်စရာလဲကောင်းပါတော့တယ်။ကျောင်းအုပ်ဆရာကြီးဦးမမောင်ကျော်မှာလူကြီးလူကောင်းလူပြိုကြီးတူဖြစ်ပြီးတော့စိတ်တဘောထားကောင်းသူတယောက်ဖြစ်ပါတယ်။အဲဒါကြောင့်မလို့ပဲအပေါင်းအသင်းမိတ်ဆွေအထူးပေါများတလောက်မိတ်ဆွေတွေကလည်းချစ်ခင်ကြပါတော့တယ်။လက်အောက်တပည့်ကျောင်းသားတွေကိုလည်းစိတ်ကောင်းသဘောကောင်းနဲ့ဖြောင်းဖြောင်းဖြတ်ဖြတ်ဆုံးမတင်ကြလေးရှိလေတယ်။တပည့်တွေရဲ့ချစ်ခင်လေးစားခြင်းကိုအထူးခံရသူပဲဖြစ်ပါတော့တယ်။တနေ့သောအဖိတ်နေ့ကျောင်းပိတ်ရက်မှာကျောင်းအုပ်ဆရာကြီးဦးမမောင်ကျော်ရဲ့လက်ဖက်ရည်စပွဲမှာအိမ်သားရောဧည့်သည်ရောလူပေါင်း၄၅၆ယောက်ပိုင်းမိကြတဲ့အခါမှာအဲ့ဒီအစုထဲမှာတော့ကြံကင်းမြို့ပိုင်ဦးထင်ပေကျောင်းကော်မတီလူကြီးကိုပါကိုပွဲစားကိုချစ်ဦးစားတဲ့လူပြိုကြီးမိတ်ဆွေတွေလည်းပါဝင်ပါတယ်။လွတ်လပ်တဲ့ယောက်ျားတွေကြီးရှိတဲ့အခါမှာတော့အလောက်အကြောင်အပေါင်းအသင်မြို့ရွာစသည်တို့နဲ့အခြားသောရှင်စရာမောတရာတို့ကိုပြောဆိုရီမောလို့နေကြရမှာကျောင်းအုပ်ဆရာကြီးဦးမမောင်ကျော်ငားရမ်းနေထိုင်တဲ့အိမ်ကြီးအကြောင်းကိုစကားဆက်မိကြပါတော့တယ်အဲ့ဒီအခိုင်မှာကြံကင်းမြို့သားဖြစ်တဲ့ပွဲစားကိုချေဦးကစတင်ပြီးတော့ပြောဆိုပါတယ်ဩဒါနဲ့ဦးမမောင်ကျော်ခမည်းတော်ဒီအိမ်ကိုရောက်လာမှာဘာအကြောင်းတွေထုတ်သေးလဲဒီလိုမေးလိုက်တဲ့အခါမှာဦးမမောင်ကျော်ကအံအားသင့်စွာကြည့်နေပြီပါတယ်ခမ ्या ကဘာလို့မေးတာလဲကိုချေဦးရဲ့ဒီအိမ်ကြီးရဲ့အကြောင်းတွေပြဒီအိမ်ကအစတုန်းကတရေချောက်တယ်လို့တည်င်းကြည့်နေလို့ဟာကျွန်တော်အဲ့ဒါတွေအယူမရှိပါဘူးဗျာခမ ्या ကလည်းအယူရှိတာမရှိတာကိုနောက်ထားပါဦးဒီအိမ်မှနေမှဘာမှမထူးခြားဘူးလားဘာမှမထူးခြားပါဘူးကိုချေဦးရာခမားတာတွေကိုအယုံမရှိစမ်းပါနဲ့ဒီအိမ်ကိုကျွန်တော်ငားမယ်လို့တုံးကလည်းဟောဒီចောင်းကော်မတီကိုဘကိုလည်းမငားဖို့ဖြတ်စည်းလိုက်တာပြောမနေနဲ့တော့ဒါပေမဲ့ကျွန်တော်ကအယူကိုမရှိဘူးလောကမှာတဆေတို့တရေတို့ဆိုတာလေရှိမှာမဟုတ်ပါဘူးဗျာလူတွေကထင်းနေလို့ဖြစ်မှာပါအခုဒီအိမ်ဟာတရေရှိတယ်လို့တည်င်းကြည့်နေတယ်ဘသူမှမနေဝန်ဘူးပြောတယ်လေအခုကျွန်တော်တက်နေတာအတော့ကောင်မှာခြားပြီးဘာများဖြစ်လို့လဲကျွန်တော်နဲ့အတူအမြဲနေတယ်เจ้าသားလေးတွေလည်းရှိတာပဲဘသူမှဘာမှမဖြစ်ပါဘူးဗျခမရလည်းကျွန်တော်ကလည်းခမရတို့ဘာမှမဖြစ်ဘူးဆိုတော့အတော့ကောင်မှာအံ့ဩတာပဲဒီအိမ်မှာအရှင်းအရင်ကငားနေသွားကြတဲ့သူတွေဖြစ်တော့လေကြောကော့ပြီးတော့ဆင်းပြေတာကြီးပဲကျွန်တော်မျက်မြင်ပြောရမှာဖြင့်ဒီအိမ်မှာလာငားနေကြတဲ့လင်မယားအိမ်တော်ဆုံး
ตรงนี้ส่งเอลางานนี้บีตลาดนั่นล่ะเช่นเลยมีสิบเปียนเนี่ยน่าเปียนเนี่ยเส้นบีรอบีราจีเบว่าเพื่อตะเลมีแต่ยังชาวโลจีเบียร์ยาราเบด้านในที่เอ็นจีกูลุ่มเนี่ยหัวหน้าเนี่ยไปทายาราแต่เนี่ยเจ้าเราสีลาบีเลยอากูขมยาตันนี่รอว่ามาไม่จ้าราเบย้อนไปอุทัยเบก้าตัวรู้อพยานอันล่ะเบียร์ส่งนี่จ้าเดสการ์เรโก้หน้าทางเรียมาเบ ดีเอ็นจีมาแต่ยังสิ่งเดียวสุยาอ๋อดีเอ็มมาเส้นที่มีเตปุโรละที่เราไม่ได้เจอกันมากูเชื่อว่าก็มาที่เวงกูปากกูปากกูเล่าไรพาร์โรเดโอเคดีเอ็นจีเอจังโอ้จะนอนแทกกูปากกูกับตาพี่เราตีพาร์เดแกกูปากกูตัวเรากูเปล่าไรสมาโอ้อุดมพิเลติเจียเปล่าละปอจะนอนก็ร้องยกันดูดีพี่นี่ลูกมีโอปอกาแต่เดินส่วนเลย มีโอปอกาแต่เดินส่วนเลยมาจ้าเจมันนี่เอาพี่นี่รักกูเก็บปะพี่สาวมาโอ้ขมยารู้เองยังชาตัวเองโอ้จะนอนเลยแต่ยังชาวเดียจังเราก็ปูบีโร่ที่เองจังบ้ามาตีบูอืมที่รู้ปะที่เองจีเอปันเชนเลยฮะที่มีโอปอมาพี่สีอุซานเนี่ยอัตโตกูมาพี่ส่งเลยแต่มีอพยกลีเดียวเลยสิเดอะไรแต่มีอพยกลีฮะชอบกับพี่บีโร่ส่งมาตัวเดียวสิฮารู้ท้าเป็นพี่สาวสิเดอะ ที่รักก็เลยอยู่ๆแต่นั่นตีรับไปเส้นตีรีบารีตีรับเลยไม่พอบุน่าเลยต้องมีบารีก็เส้นมาเก่าหนาเนี่ยไปเส้นพี่เลี้ยงสูบีโร่เอ็นยี่กูถ้าก้าไปทักเก็บไปอัตถ์อันยากูพยายามบุทบาจาระต้องลีลาจาระเลยยันละโรเลยที่เอ็นยี่กูเนี่ยมาตัวเราต้องมีบุกเลยเลยอาชีอารีกูเนี่ยนี่ยังเส้นมาเก่าหนูมันได้เจนรับบุสูบีโร่ตัวเราไปเดชะเอ็นตลงกูยังบ้าจาระเลย ที่เองกูรอแต่เนี่ยเราตะกาไปทายาค่ะลุงอาชีเดอคาเล่พูดไปดูงาราเบ่ที่โลเน่นี่จ้าระแต่เนี่ยเจ้าเราจ้ารอเลยพ่อมาอัดหูจ้ามาจ้าที่อุบยาลางานนี่จ้าระเดอสุยาอารมณ์เนี่ยอวิกาพยองสุยาเดลูเรมาลูจะนอนรู้เลยพยองกันเนี่ยตีอาจารย์มาพิจารณ์ดีรอพ่อมาเลยมาจ้าปุ๋ยตัวรู้กาเล่ที่เองจะมาตีจ้ารอแต่เกลูเนี่ยเนี่ยป้าป้าเช่าเลยอามาจะมาเนี่ยเจนที่จ้ามาปุ๋ยเอ็ดีลูเนี่ยเป้อาจารย์ตีเรื่องเหมือนกันเลยละ ช้ากันแล้วมาพยองไหนปุ๋ยเราจะเจอเองอะไรเลยไม่อยากกูรอโจก็ไปดูเส้นพี่เอาเช่าดูอะไรได้ไหมอืมเจ้ารู้เรื่องจ้าเราไม่เช่าไปเนี่ยเลยไม่อยากจะมาบ้าจังมาลุเช่าได้เลยเจ้ารู้เรื่องนั่นอุตองอุตองอะไรรู้จีรู้เลยไม่อยากสูบไปเมื่อพอจีรู้พอจีรู้เปล่าได้ไปดูจันจันยิ้มเช่าปุ๋ยเนี่ยน่าอะไรเลยไม่อยากกูรอยากกันซะแต่ไม่รู้ได้ยังไงอ่ะสุยาลงเนี่ยพยองหลังเกล้ากู เราไม่เช่าตัวเลยส่วนเลยต้องเลี้ยงกับเช่าขยายจงเลยเช่าจีเช่าปีโร่เส้นพิจารณาไปน่าเลยกูรู้เหรอเปล่าเจ้าเต้นเจ้าโดเลี้ยงส่งมาเยอะไปด้วยเลี้ยงเอาไปสับปีโร่นี่ตัวเจ้าเลยเอ๊ะตัวรู้กันเลยแต่เช่าเดือดสูบปีโร่นั่นล่ะต้องล่ะนี่ปีพยองพยองตัวเจ้าลูกเราส่งมาที่เอ็นจีแต่เช่าเดือดสูบเลยแต่ถึงอาจีนี่รอประตูมางามเลยวันนั้นเนี่ยเอ็นจะขาดไปถ้าเช่าอะไรกูขมยาลานี่มาที่เอ็มมาลูชีรับไป เขาเด้อฉันเอาการเลยถ้าเราเช่าเด้อเองฮะกูมาเมาจอนี่มาเช่ามาขังบุปผาโร่อะทอกูมาเอ็งอ่อนนี่ละฮ่าฮ่าป้ามาเอ็งอ่อนเนี่ยกูรู้แต่เยสุราชีกูไม่ใช่ผู้ไม่ใช่รู้ไม่เช่าตาเปลือกมาปีโร่ตอนนี้เจนลูเรดงก็เช่าขังลูจ้าก็ไปรู้เส้นพิยาโร่เป็นอะไรเราจำไม่ได้เสียเยอะเอร่าการอบยาตัวรู้กูไหนก็ไม่เชื่อรู้เส้นเงี้ยผู้โร่ ตะคู่พี่ไล่เด็กข้าเอ็ดแองกลิมโยกุแต่ยังเช่าเด็กเทียนจาระพี่มาโอ้ยอบายกูเตรียมพิการอยู่ไม่รู้จะบอกยังไงบ้างพี่ว่าสมเอาฉันเอาการเราพาพี่ไหนมาเลยกูบอกกูเนี่ยกูเชื่อว่าที่เอ็มมาตีเยสีเด็กพี่ว่าเราจะอะไรกูมาเมาจ้ากันตัวกูเช่ามาขังพี่ว่าเรานักกูฉันเอาเลยพารู้มาไม่ส่งพี่ไหนบ้างฉันเอาพี่เลยได้มาเป้แต่เยสุราโลกาจิมาไม่ใช่รู้ไม่เช่าได้บ่แต่แกตาสีอยู่ไหมเลยฉันเอาไม่เช่าได้มาฉันเอาเองอ่ะก็
တို့ရဲ့အငင်းအကုန်ကိုဘယ်ဘက်ကမှစမ်းနာမပေးနိုင်သေးပဲဖြစ်နေပါတော့တယ်သူများတဆင်ပြောနေမယုံကျင်ဘူးဗျဒီထကူတွေမှမဟုတ်ဘူးဟုတ်တယ်ဆုံးဖြတ်ချင်တာကျွန်တော်ကထိုးထိုးပြောတဲ့အခါမှာကိုဘကူနဲ့ကိုချစ်ဦးတို့မချေမချမ်းငင်းနေသလောက်မောင်မောင်ကျော်ကလည်းတယူတန်ကြီးပြောလျက်ရှိနေရမှာတဖြည်းဖြည်းပင်စကားကပြတ်သွားပါတယ်ပိုကာဝမ်းကြီးဖြစ်လာပြန်ပြီးတော့ယောက်ျားတွေကြီးစုနေတဲ့အိမ်ထဲဖြစ်တဲ့အားလျော်စွာပိုကာတောင်းရဲနဲ့ပဲ
ဆုံညာစွာရှိမောပြောချင်လျက်ညီနက်မှာပဲလူစုခွဲကြပါတော့တယ်အချိန်ကတော့အတော့ကူမှာညီနက်လူနေပါပြီအိမ်မှာရှိတဲ့ចောင်းသားကလေးများမှာအဲ့သူကအိပ်ပြီးတော့စားချက်သူကကြက်လျက်ရှိပါတယ်အစီကံကလေးကိုတော့အဲ့တယ်များပြန်သွားလို့အင်ရှိတကားကိုပိတ်ပြီးစပွဲအနီအမိုက်တရိုက်တွေကိုရှင်းလင်းသိမ်းဆက်လျက်ရှိပါတယ်ចောင်းအုပ်ကြီးဦးမောင်ကျော်လည်းတန်းဝေရမှာမိမိအိတ်ခန်းရှိရာအပေါ်တက်ကိုတက်လို့လာခဲ့တယ်အင်ရှိမှာအိတ်တဲ့ចောင်းသားနှစ်ယောက်မှာဟောက်လူပင်နေပါသေးတယ်မိမိအိတ်ခန်းကရင်စီလှမ်းပြီးတော့ကြိလိုက်တဲ့အခါမှာတော့ဇားခြေနှောင်းမှာဆန်းဆန်းရရချထားပြီးအတွင်းမှာနှလုံးဆင်ထားတဲ့ခေါင်းအုံနှစ်ခုမှာတစ်ခုစီရှင်ပြီးတော့တစ်ဖက်မှာစောင်းချုံကကွေးနေတဲ့ဒဏ္ဍာတစ်ခုကိုမီးအောင်နဲ့ထင်ရှားစွာမြင်တွေ့ရတာကြောင့်အတော့ကူမှာအံ့ဩလို့သွားကြပါတယ်မိမိရဲ့အိယာကိုဘသူမှဝင်ပြီးတော့အိတ်ဝင့်မီမဟုတ်ပါအိမ်မှာတပည့်ចောင်းသားတွေရှိတော့လေဆရာအိယာကိုအခုလိုမျိုးရဲရဲဝံ့ဝံ့နဲ့မအိရဲတန်ရလို့မောင်မောင်ကျော်မအံ့ဩတလောက်လေထူးဆန်းလို့နေပါတော့တယ်အိယာအနည်းကိုတိုးပြီးတော့ခြံအောင်ကိုကြပြကြရမပြီးတော့ကြိလိုက်မှအရင်မြင်ရတဲ့လူတယောက်အိတ်နေတဲ့ပုံတံမှဂေါဆောင်ကြီးကိုအသင့်ချုံဖို့အစင်တဲ့အလျားလိုက်ခောက်ထားတီကိုတွေ့ရတာကြောင့်တယောက်တည်းပြုံးမိပါသေးတယ်တရေတစီဆိုတာလူတွေကသွေးလန့်ပြီးတော့တွေးပြီးတော့ကြောက်ကြတာပါအခုပဲကြည့်ပါလားငါတော်မကနကကိုချေဦးတို့ပြောကြတဲ့အချိန်နဲ့ဆောင်ရင်းကိုလူထင်ပြီးတော့အံ့အားတင့်သွားမိသေးတာပဲသူတို့တို့တွေတဲ့အဲ့ဒီလူအတွင်းနဲ့အထင်မှားကြတာကိုတရေချောက်တယ်လို့စွပ်စွဲကြတာနေမှာပဲထို့သောတယောက်တည်းတီတို့ပြောမိပါသေးတယ်အဲ့ရကိုထပ်မံစုံစမ်းတဲ့အခါမှာအဲ့ရကင်းခေါင်းအုံးဆွမ်းမှစပြီးတော့အားလုံးကလည်းပြန့်ပြန့်ပြပြခင်းထားပါတယ်ခြံအောင်ကလည်းအသင့်ဝင်ပြီးတော့အဲ့ယုံအိတ်နိုင်ဖို့အတွက်ချထားပါတော့တယ်ဆောင်ကိုလည်းပြီးမှအလွဲတကူယူပြီးတော့ခြုံနိုင်ဖို့ပြင်ဆင်ထားတာကြောင့်တပည့်အစီကံကလေးရဲ့လုံးလာဝရိယကိုစိတ်ထဲကချီးမွမ်းလို့နေမိတယ်။အဲ့ဒီအချိန်ခေါင်းရင်းပတ်စီမှာမွေးတဲ့ရနံ့တစ်မျိုးကိုရှူချိုက်မိအောင်မကပဲနှလုံးထက်ထားတဲ့ခေါင်းအုံးမှာမတိမတာပြိုဤပြီးတော့နှလုံးရှင်ထားသည်ကိုတွေ့ရပါတော့တယ်။အဲ့ဒါကြောင့်မလို့ပဲဤအထိတ်ပဲကိုရှင်းလို့တဲ့ဖြင့်အစီကံလူငယ်ကလေးကိုခေါ်လိုက်ပြီးအဲ့ရကိုမင်းပြင်ထားသလားလို့စုံစမ်းပါတယ်။အစေကံလူငယ်ကလေးကလည်းကျွန်တော်မနက်ကတော့အဲ့ရကိုပြင်ခင်းပြီးတော့ခြံအောင်လဲမှပြီးတော့တင်ထားခဲ့ပါတယ်ဆရာရဲ့နနက်ဖက်အဲ့ရခင်းတော့ဒီခြံအောင်ကိုမင်းတင်ထားသေးသလားတင်ထားပါတယ်ခင်ဗျာဒါနဲ့အခုကခြံအောင်ချပြီးတော့ပြန်ပြင်ထားတာရောမင်းပြင်ထားတာလားကျွန်တော်မပြင်မိပါဘူးဆရာနေတိုင်းဆရာကြောင်းတက်မှအိမ်ပေါ်တက်ပြီးတော့ခြံအောင်ကိုတင်အဲ့ရပြန်ခင်းတာတစ်ချိန်ပါပဲเออဟုတ်ပါတယ်ညနေကငါเจ้าကပြန်လာလို့အဝေးအစားတွေပါတယ်လဲတော့လဲခြံအောင်တင်ထားတာကိုငါတွေ့တာပဲအခုအဲ့ရောင်ဝင်မှာဟာနေုံနေုံငါအခုမှပဲတတိထားမိတယ်ငါအဲ့ရောင်ဝင်တဲ့အချိန်တိုင်းဒီခြံအောင်ကချထားရကြည့်ပဲတွေ့နေရတာကြပြီဒီနေ့မှဟော်ရီစောင့်ပုံကြီးကိုလူဝင်ပြီးတော့အိတ်နေတယ်ထင်လာစပြီခရုဆိုင်မိတယ်ငါကတော့မင်းလောကွက်ချီလို့လှုပ်ထားတယ်ထင်ခဲ့တာပဲကျွန်တော်ကတော့နေခင်းတစ်ခါတစ်ခါသာပြင်မိပါတယ်ညဘက်တော့အိမ်ပေါ်ကိုတော့မှမတက်မိပါဘူးအေးလေကွာမင်းမပြင်လဲကောင်ကလေးတွေပြင်ပါပေါ့ဟုတ်ကဲ့သူတို့လည်းအတူတူနေရတော့ဆရာဝေယဝက်စာတယောက်ယောက်ကလောက်တယ်ထင်ပါရဲ့ဆရာလောက်တာကတော့ဟုတ်ပါရဲ့ကွာငါကလူပြိုကြီးတကူတဲ့အိတ်တဲ့ဥစ္စာဘဲနဲ့ကြောင့်ဒီကောင်းအောင်ကိုလေတစ်ဖက်တစ်ခုစီခွဲထားလဲမသိဘူးကွာကျောင်းအောင်ဆရာကြီးမောင်မောင်ကျော်မှထိုခဲ့သူပြောဆိုပြီးတော့အခန်းအပြင်ကိုထွက်လာခဲ့ပါတော့တယ်ဖေးကောင်လေးတွေမင်းတို့ထဲကငါအဲ့ရကိုဘသူပြင်တယ်လဲဟဲ့ဒီလိုလှမ်းပြီးတော့မေးတဲ့အခါမှာအပြင်ကမ်းမှာစာချက်နေတဲ့ចောင်းသားနှစ်ယောက်မှာဆရာကြီးလို့သူကိုအံအားသင့်စွာကြည့်လိုက်ပါတယ်ခင်ဗျာကျွန်တော်တော့မပြင်မိပါဘူးတစ်ယောက်ကပြောပြီးတော့နောက်ထပ်တစ်ယောက်ကလည်းကျွန်တော်လည်းမပြင်ပါဘူးဆရာကဲကွာအောက်ကအကောင်လေးသွားပြီးတော့မေးစမ်းထိုးထိုးခိုင်းလိုက်တဲ့ပြင်ပဲအစေကံလူငယ်ကလည်းအောက်ထက်ကိုဆင်းသွားပြီးတော့ခဏကြားတဲ့အခါမှာပြန်ပြီးတော့တက်လာပါတယ်ဆရာသူတို့ကိုလည်းနှိုးပြီးတော့မေးခဲ့ပြီဆရာဘယ်သူမှမပြင်ဘူးတဲ့ဒီလိုပြောတဲ့ပြင်မောင်မောင်ကျော်မှအထော့ကူမှစဉ်းစားရစက်နေမိပါပြီအဲ့ရနဲ့ခြံအောင်ကိုအသေးအချာကြည့်လျက်ရှိရမှကဒင်ကောင်းရင်ကဖွင့်ထားတဲ့ဗရင်းပေါက်ကိုကြည့်မိပါတော့တယ်ရင်ပေါက်မှာလေညင်းကလေးများတဖြူဖြူတိုးပြီးတော့ဝင်နေတာကိုတွေ့ရတယ်။မ
毛毛脚个表面跑到的。嗯，人包个里带路吃那话，路路家拉拉被骗没？里家的什么别带你罗？家没家呀，别家拉的啥吃那话？里路下来呢，路边他的路骗你嘛呗？好啦，他爷的是用你的独大手眼哩，他爷朝天手比着身边嘛呗嘿。说到古阿古表的路，表面跑到的。刚我们上土茶那间嘛嘞，我人包个里头的熟嘞，阿偏那边阿路路见那边了，没表包个，哎呀个问个嘞，都把到嘞脑袋里嘛，他这下偏边了，刚我们龙先查的阿这边嘛，特别将那边个妹妹个，路标机不话个就是见那张，他没脑表查的路，阿就阿啥西来吧嘞，为了看嘛，哎妈你嘞将那阿样那嘛，他小个年七八岁没。别阿讲阿哥闹得来没地吧？阿妹阿家朋友没路，带着谁这边了？正月他爸的，毛毛叫嘛，谁的伯他刚都撇皮，但他也想要阿妈没，长盘没路，阿家表他的阿大妹，托你张嘛变了的干嘛？哎呀，伯他嘛是的，妹妹阿讲过他边了，阿会的过连你呀？哎呀，对嘛，奶奶个谁敢弄那个哩？变先他的阿大妹，吃闹嘛马点他边了，哎呀，跟变表了也。刚演爸妈嘞，刚欧那龙他大哥，七演爸妈嘞，刚把皮上嘛阿靠来个，心里大哥没他怕的。奥特哥在那边，哪里家路标爱点样嘞？这个标签，伢子他们杀钱杀地多个，丢龙你把到的，都把到嘞。毛毛叫也没事嘛着，妹妹因他嘞个米都因包个打地个，没地没打上边着，接了一把，都把到嘞。托你你无言阿婆嘛。将他爱上了，因包裹这样麻木的背呢，在外面嘛，杀价你也死掉过，对呀，怕到的。阿多你那点干嘛了？奥特嘛，爱读东洋嘛，爱呀个文家里也。阿波特嘛，爱点将他那样嘛嘞，明明都爱呀死的阿波特个，大多的个对面下巴的，他怎么了呗？爱在里呢，是搞完破样嘛？阿妈他妈他那比阿波特个大多的，将他那样阿那嘛，毛也可比到来了个的。江大那样嘛着，悠悠哒哒爬呗。哥哎呀，哥都比着温差的干嘛？李家寨毛爷嘛，刚表比着经理的西亚金嘛，阿钱阿尼达撇开下的。李老那边妹妹也哎呀，跟谁哥？那比着进来的干嘛着？啥吃那嘛？人家面子给多，不好多把握。三里昂偏比着吃他的哥，对下爬着的。刚昂呢上马嘞，偏来吃那你的哥面阿大叫，毛毛叫嘛按二路，没少难心里的。哎，你老妈，隔天是个七单被告打比罗，阿尼玛送一卡，他们比罗阿个看没变嘛的。哎，你看那马背，高年不能帮马雷多回来比，那娃马嘞没奈的没有抱拉拉叫，阿兄阿金没吸毒，皮脸个啥，只好对个钱拿没把罗的，比比表表叫谁没吸毒，撇得偏嘞。哈，阿拉个吧，我阿尼玛的讲的，那皮个雷个打比罗。在小脚杆挠他那边皮痒没？说到小皮来个，奥特哥先拿皮刀挨在里内，木木皮是个表叔路，波嘎湾沙家偏巴罗的。挠的呢，人里人嘛沙皮刀，阿偏个大马路汉路个出那边，阿妈他们挨那个偏问个，妹妹个人是的，看到嘛，长苗皮刀上山路那边的，都巴到嘞，挨他对嘛阿波特哥都乌的样嘛，大马那边的。伢可能来看西大路，奥特玛是看龙眼个哩。唐比瑞没来克路，准备来站的。阿波特玛一看是唐比瑞吧，连路拉开巴罗的。艾迪看那，啥车辆嘛，年年没撇死老多，连新个哩都用那边。电台伢嘛，奥古小小在那地过，都也巴罗的。不表巴老的离别个哩个哩，那前面不然话嘛，未必着稳了变的干嘛？家那的车辆嘛，苏亚干的变大变着。路表边，他的街道对呀，边的一个嘛，毛毛脚架来的屋里，表面爬到的。我听他的阿大妈呗，人包个李文路爬路，隔壁的那个皮来的，都爬到了。说那个大前地的四个里头，我跑路那边的，李大路吃那家子干部，李妈啥吃那大窟窿个，咋了他懊恼，我边他那间皮爬的，都爬到了。谁敢弄个马他给的阿青啊？阿偏嘛，爹爹边点个门户，说了言，说那老弟在哦，李大路吃那家的阿些嘛，伢爸妈约起家里来路，说那个大米煎饼，刚我呢
song julia twatin atoka le jan ni ti de akha ma e kaisa ma along song brain pauk ka win ne le ko twa cha lu do ma sha ti be shi ni pyan ma do de a thi chain ma ko che u pyo de a ye a chang ko twa pi do tadi sha mi pyan ne a ye so da ta ke shi mya shi ni da lo twi lai mi de akha ma mi mi ti yu ta ji nyin so khe ti do ko tadi ya lu twa ba do de mi mi wa ra ko mi mi khai mye ao အဲရဲကိုအယုံအကြည်မရှိစေခြင်းကဝိဝါဒကိုဖျောက်ပြလိုက်ပါတော့တယ်သို့ပါတော့လေစိတ်ထဲမှာတော့မိမိအိပ်ရရဲ့ထူးခြားခြင်းကိုမကျေနပ်နိုင်သေးပါဘူးတန်တရားမကင်းနိုင်ဖြစ်နေသေးတဲ့ဖြင့်အောက်ထပ်ကိုပြန်ဆင်းပြီးတော့ရုပ်ပိုင်ဥတင်ပေးကြောင်းကောင်မတီကိုပါကိုပွဲစားကိုချေဦးတို့နဲ့ဆက်လက်ပြီးတော့ပိုကကစားကာကိုချေဦးနဲ့ကိုပါကိုတို့နင်းလိုက်လာမှာဆိုတဲ့ဖြင့်မိမိရဲ့ဝိဝါဒကိုဖွ
ကျောင်းသားနှစ်ယောက်မှာခါတိုင်းကဲ့သို့ပဲကြီးသားမောလာနဲ့စကားတွေတောင်းစင်ရင်မြပြောကြပြီးတော့ပြောပြောကြီးပူကဆွဲကအတော်ကြီးနဲ့မှလူစုခွဲချပါတယ်ရဲအတန်ကြတဲ့အခါမှာညာတညာမှာတော့မောင်မောင်ကျော်ရဲ့အိမ်မှာအခါတိုင်းရှောင်နေကြဖြစ်တဲ့မိတ်ဆွေတွေစုယုံဝိုင်းဖွဲ့ပြီးစကားကောင်းလို့နေကြပြန်တယ်ကြီးသေးရပြောသူကပြောပိုကထောင်းတဲ့လူကထောင်းစားစရာတောင်းသူကတောင်းတဲ့ ဆုံညာစီကားမြေအတန်းရှိနေတဲ့အချိန်မှာမောင်မောင်ကျော်ကရုတ်တရက်ကောက်ကငင်ကနဲ့စကားဆက်တင်ပါတယ်။ဒါနဲ့စကားမဆက်ကိုချစ်ဦးပြောတဲ့တရေကဒီအိမ်မှာငှားနေတဲ့လူတွေကိုဘလို့ချောက်တာလဲ။ခလဲကိုလူထိပေးတဲ့ဟဲ့။စားတဲ့အထိုင်အမှတ်ဖြင့်တယောက်မျက်နှာတယောက်လှမ်းကြည့်ပြီးတော့ပြောမိကြပါတော့တယ်။ဘယ်နဲ့တုံးဆရာကြီးရဲ့ထိနေလို့လား။ မပြောတတ်သေးပါဘူးလေ။ဒါကြောင့်မလို့တည်ခြင်းလို့မေးတာပဲ။အရင်လူတွေကိုဘလို့အချောက်ခံခဲ့ရလဲ။ကျွန်တော်ကတော့မရှုံးလှသေးပါဘူး။ဒါပေမဲ့ထူးခြားတာကလေးတခုတော့ရှိနေလို့ပါ။ခမည်းကစကားလုံးနေလို့လားမသိဘူး။တဲဟန်ကောင်းတာကိုပြ။ဖြစ်ရင်ဖြစ်တာကိုပြောစမ်းပါ။ခမည်းမျက်နှာကိုကြည့်ရတာတော့ထည့်ပြီးတော့မဟန်ဘူးပြော။ဥထင်ပေ။ခမည်းလူကိုကြည့်ပါဦး။မျက်စိမျက်နှာအတော့ကောင်မှပြတ်နေပုံ
ပြောရမှာပေါ့ဒီလိုဗျအရင်လင်များတွေတုန်းကမဲမဲကြီးကမတ်တက်ရပြတဲ့အခါမှာပြတာလေအမွေးစုပ်ဖောင်းနဲ့အကောင်ကြီးလိုလိုရှိတ်ခနဲ့ကူးပြသွားတဲ့အခါမှာမင်းရတဲ့အခါလဲမင်းရတယ်တဲ့အိပ်ပြောင်းနေတဲ့အခါခြေနှာချောင်းကိုဆွဲတဲ့အခါလဲဆွဲရော်တယ်ဗျတခါတလေများလူကြီးတက်ရင်လေလူမရှိတဲ့အခါမှာစုံညံနေတာပဲတဲ့တိထားတွေပြုံပြုံတိုင်းတိုင်းနဲ့ဆွဲပြဘရင်ပေါက်တွေကိုကြောက်ခနဲ့ဖွင့
ကျွန်တော်ကိုမှကြမ်းနေဆိုပဲဒါကြောင့်မလို့ထွက်ပြေးချတာပေါ့ဟင်ဒီလိုတော့မဟုတ်ဘူးပြောကျောက်တွေ့ရတာကတော့နုနုချင်းချင်းပဲဟင်စုံစမ်းမအောင်ကိုမမောင်ကျော်ကျွန်တော်ကတော့မဆုံးပါဘူးဒါပေမဲ့မတင်ငါစရာတွေကများလာတော့တဖြည်းဖြည်းနဲ့ရှုံးကျင်တယ်လို့ဖြစ်လာတယ်အင်းခမရလို့တဖက်သက်တယူတန်နဲ့လူထောင်မှရှုံးကျင်လာပြီဆိုရင် အတော့ကမှနားထောင်လို့ကောင်းပါပဲကျွန်တော်ပြောပြမယ်ဗျညာတိုင်းကျွန်တော်ရဲ့အိမ်ရမှာခြံအောင်ကိုချတာနှစ်တာရဲ့ခေါင်းအုံးလေးဆောင်တွေအခြေအနေပြက်နေတာရဲ့အမွေးနဲ့တမျိုးလဲနန်းနေတာရဲ့အဲ့ဒါတွေဖြစ်တော့ဖြစ်တာတော့ကြပါပြီလေကျွန်တော်ကလည်းမကြုံတဲ့လူဆိုတော့အမှတ်တမှတ်ပဲပေါ့နောက်ပြီးတော့လေကောင်ကလေးနောက်ထားတဲ့ထင်တာကိုဒီလိုနဲ့စုံစမ်းရင်းနဲ့မတင်ငါစရာတွေကတိုးတူလို့လာတော့
Kang kan orang cakap ini he, kalu sabi do pelawa oh, sabi do matasa mana? Chenau ni cakap lu, ayam pelawa suri le, sabi ni lambi do noyo, mui lai dia anang ale suri lah be. Chenau ayam dia dapat mana? Amir dan lu dia juga lambi do ayam itu lu tengah le, tengah ni mahu dia bau, tak kalu ni mian le, lu dia juga sangat ayam ni dah, dia dia caca caca mian le, lantai sana ciri le, bama masih bu. Jangan kau leh sesuai video tena balik elu, ini be nilai dah be. Di dunia be kucing unai, tapi dolly, jangan ayah kau pihak ni no video, nyaw si lu, lewuh apa kau sang video ayah kau, layak apa kau lelai pada. Jaga dia,
Jangan apa kali. Sebab yang payah ni dapat kau lebih dari ini deh. Memang dia yang bantu dengan kau tuya apa. Jangan kali biasa terlalu biro. Mau dulu pada apa? Lupa bawa ini jangan. Lulu lala tanah sini ni dah tu. Beka apa lu kau makan? Jeje sini lapir do, apa lima lalu? Dua buah biro ayah kau sakan ni tak ada. So itu, lebih ni tu lama lalu. Macam le pihak ni pihak pada apa? Jangan tu atau kau makan orang pada apa? Kau cium uye. Memang bunga tu, adun apa kau kata nama? Sebab ni kali atau kau makan bunga ni. Yang nak kau hubah kau le ni lu, kau kau tu memilih apa? Ha. Tapi kami apa ada bo? Di luar ayah lemah sendiri biro, mana kah sabio cakap lembah? Ah, kami agak lecian jis siapa? Lu alu luma lam biro, mata ripi ni ada atema. Ha, ada kah nauda apa? Ke, sabiro biro bau. Tak ada lecianu ayah ni lu, ayah tak ni mien ni dek kami ali. Cerah kuda yau yau kah suelong lu lalu, lam biro mialong panji lecian ni tapi ini. Cheyan pa ta ka pao si ko sai ka ne thwat twa de mai ma ta yau pong ko myin la ya de mai ma ka a ta ka phyu phyu a che a maung ka kaung kaung su yat di long ji a sain pau yang wit pi lo zabin ka pha ya cha lo bya zabin ka le kaung kaung ye che ta long na ko wae ni da be lu jo ji myat si ja no kho do ka sat lan tat ya de he de den ka han ka le lya si lat da lo myin lai da daw ma be a yang long ji wit de so da ne Sebenarnya cerita long gue ni dah tahu. Kiai si tuan jah pionai nak aro. Hmph, udah pergi. Di luar pionai je, kama. Bukan eh, buat jah tuaran eh. Mama cakap masa kahap jah biro. Tahu jalu apa baru deh. Keh, sebiro pion bawa mian. Kami aye endu kenyang ka. Kuku ye demi mabi. Tha baru lu nu biro bahasa biro piti le. Ha, kami aro ka aji nauda mian. Jangan kata saya cakap dah jangan dulu. Saya cakap dah mah, hoye lalu nanti saja. Biar biar ni lah. Kau balik ni, kau baca kau ni mana balik ni? Oh, kau kan cakap mah, biarkan dia biar bawa ni. Keh, sabi lo biar bawa. Jangan kata ni ada aku. Saya cakap dulu, aju asalkan masih jadi bu. Saya lo tersiru cakap dia sura. Amnya biar dulu pun, cakap siapa kau orang memang kau ni. Mereka orang kau lingkungan lau pulu, siapa juga tu lecah lo. Cakap dulu semua hal lah. Aku jono tu ni cara karo. Kasih ni mabe. Eran itu ye cakap dulu macam ni bahu. Sekarang mata mesin pilih bi. Tapi memang dekat tapi le. Di luar ni ni be. Kadang bawa mah ayat yang kena kah pada lu. Tu ni ada. Tak ada le jono aku jauh bi lo. Ngau tu je tanya lu tu ada apa. Tak ada le cara le. Jono nabi mah lumba mian apa. Sangji suai bi lo cungai dah ni ada. Jangan kata kang orang nalong gua tapi orang ni le, apa sahong kang orang gua lumba mian apa, bihkan le suai biru culai de, eri lo ne di ajang patung mama biru apa, cai biru kana la, jaro le caw dulu pilar apa, ajang malu bah ajang ma pun biru apa ne, emani le caw nak liru ku, jangan bima tanya ada yau sud lo, alene lah biru ikan ya ne, kang liru kala le siya sud lo, adu adu sih ayah ma siang dah ku, tapi me jangan bika amian lah biru. Nausian ini ada, apabila ayam pih tata kau yang supir do ayat apa? Ayat itu tata pih do surau ku udah pih. Jangan bila lah ayat kau ni do pih le, kau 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 mau ayat bu, ayat pih mau lawan, jauh ku pih kene lawan jinnya bau lai. Tak ada le china canggu sang pih do suai lai, tak ada le kau ku suai pih do tu lai, tak ada le don cahlu, kerana aku lain pih do jatuh payo. Kaya le kau ni do ka, acam mati pih me jangan kau lo semir apa? Nau to kong liru ku ayam tema, dua dah tuan ini mian aji ni, mai maji dia juga. Ngah ayah ni nom ayah ni, sen tua supir on ni ni dia lu, ayam mana dia? Jono aku le mai ayu ni ajang mau pion lo, caw caw ni ayah apa? Aku lo tu lo le caw ada ji ni, mau awal ni bu pun pion kong cah bili. Jono kah le di ayam tu ye si dia sura, ajang aji si la bi, ajang malu di ni kamera lo ku pun pion pion la bi. Rajang ajuh matang bahne lu, asaga ceno pioda be, dah le kahiyeng kli cawda bo, ajen luri karo ajen taida kahyare. Kini ama kami akan ga ajen luri teh, kau na pono? Niom ya? Di ama si de tiye ga, ajen luri guro lemia songwe di pilu, miamia sembi aw, kahjan jan cawlo da be,
Aku umma mau jauh cara. Lupa malu amyaji feywa baby. Jijen kali lupa lada. Kuba aku pula mara. Aku umma mau jauh pion ni de sekarang mah. Tu cakap dah mahu buat. Sese tu jijen boleh. Ayah aku ni mah. Cina aku aten cara de. Atu labi do aide. Tapi leri la aida aku. Aiman ni ni cara. Lupa orang tua cara sura riha. Bada boleh pula, ha? Ha ha. Jamie bibio. เจ้าทูเย่ลูบิโอจังอุสยาจีอุ้มมาหมองเจ้ากูเลยที่เอ็งหาตาเย่มากะใจนี่เด็ดตาปอปอเฮ้เฮ้เจ้าทูเย่ลูบิโอจีเลยเลยมาส่งมาส่งเนี่ยส่งแม่ส่งน้องเลยตาเย่มากะเรามาหน้าบัวจานี่ปีโอขมยาโรเต้กูมาโชว์เรื่องลูรีเบียอ่ะที่มาเพียงเจ้าด่านเนี่ยที่เอ็งมันเลี้ยงลูกเอ็งอันเดียชาบีบูพี่อมลูกฮะเป็นอะไรบีมาโดนมาโทรีพี่อมลูกมาตีบูเป็นอะไรดงอุดมเบียที่ลูรีกูจีบีโร่พี่อมลูกฮะ ขมย่าหามากาเลเกล้ากูบ่ะตอนนี้กูมองจอขมย่าใส่กาสเวลันลูเทียนมีนี่ทำยาพี่เนี่ยพี่นี่พ่อแม่อเมริกาอยู่บ้านไม่เย่จะน้องสกาวเนี่ยจะน้องกูพี่ยังไปโดนน้ำมันดีสมานเนี่ยใส่เทียนเนี่ยเจ้าดำหอบบูบ่ะจะแค่กูมาอัดดำมีนี่ยาระมีนากูเตะเดียชะจะเปลี่ยวเลยหอบหูลูกกูเชื่อกาเลยขอร้องมีสิจัดเลยพาลีเนี่ยเปลี่ยวนี่ดีเลยจะน้องกาโรเตะไปโดนไม่ยอมยินดีบุ ขมย่าลูกกูได้ตัวใหญ่หน่อยพี่ชงมาลาลูกมาเปียดับบุยูไปเมียงาลาบยามีขมย่าที่เปียงาตัวเยอะแต่เสกุมาชงเจนดีชงเจนเล่ชงดีที่เอ็งมารอตัวเยอะสิถ้าอแม่หนอจะรอกาเลยที่เอ็งหาตัวเยอะกูไปกูได้ตัวใหญ่มีอะมาชงเจนอ่ะเก๋เก๋ขมย่าชงน้ำมาชงน้ำกูอัตตาท่าสมาโอจะรอเอ็งมีเมียพี่ห้าองลูเอ็งกังกังจะลงหนอชาจีบีเบา ชีรามาส่วนเลยปัญญาวันเท้าจังกูลาปีโร่เสด็จมาเอตัวกาเลยปัญญาวันเท้าสูบไปเมจันโอทุนเนี่ยจังตากรีกาเข็นดีเดือดรูปโยกาเลยรูปโยโซโร่เชื่อมโยงกันจันโอเอ็มมาเป็นลาดันเตนิจามาลูทีมโยกูลาเอเลจันโอนี่เรเอ็มมาเป็นเตม้ากาจังมาลูตีลาเรม้าเอ็งกังกังกูชาปีโร่พี่องทามันเนี่ยจามาเป้เอ็มมาเลยขมยาโรดีเจ้าใจเลย เอ็มยากินเสียจะโน่เอ็มมาลาบิโร่เอจับโอ้เขาเดียบยาที่เอ็มยังเชิงสุรอลีไม่มีเปียกเปล่าเนี่ยกิสามชีบูยาเอียวันจ่ายเลยแต่กูมาขัดทับเอ็มเนี่ยใช่ใช่เอียวเดี๋ยวมาชีบ่าวูเอียวนี่ร้องเลยงามยาปนเนี่ยมีอารมณ์เลยอูรีเบ่พ่อปีโร่ซาตัวมาลาตุยบีแล้วนี่ทับเอ็มเอียวมาเปียกเงี้ยเลยเจ้าด่านเนี่ยตัวโตเนี่ยมีสิ่งกูไม่หวังบูมีสิ่งมันไม่รู้มีอารมณ์เพื่อนทับยังเลย ชาด้วยเลยเนี่ยแต่ยังกังวลอยู่เมียไม่ยอมลาลูอันนั้นท่าจ้างนี่รับไปเอ็งก็กังวลด้วยกันเลยดิที่จะจ้างกูเนี่ยเนี่ยป้าตีลูอัดว่ากูมาจ้างนี่ปงชาดิเอ็งที่รู้ยินยินยูพี่อะไรเด็กข้ามาแต่พักข้ามาชีเดียสาจีจะไปมาทันบีรอสาจีเนี่ยเสียสักกะกูอามาจะมาหน้าส่งนี่เด็กจ้างนารีมาอากงมาเป็นสาจีเลล่าบีรอจะตีหนุ่ยจะเพียงเพียงท่านี่จะพารอเด็ก สิอาจีอุ้มมาหมองจอมาเอ็งอธิบายมีสัจจะมาโรยาไปมาโยไปอุติเปย์เอ็งโอสิอาจะไปรีอาลงต่อไปโดเอ็งบาร์เดนั่นน่ะไปมาเปียนลาบีนั่นเองเอาเส้นเนี่ยใช่มาเลยไม่มีเอ็งมาเป็นเชื่อมโจ้เอาไว้อะไรทำไมสัจจะยังน่ะก็ปารอเดไม่สื่อเรื่องเนี่ยโยปมาเล็บเชื่อตัวใจเนี่ยเอ็งอธิบายตลอดเลยลำบีโดชาไปก้าเชื่อมพยองโลนี่แกปารอเดที่เราเนี่ยเป็นในตอนยันนี้ ยกไปอุดเต็มไปเอ็มมาเสียจีอุ้มมาหมองจออุดเต็มไปกูบ้ากูรู้อภิเษกพี่ปูกาส่วนนี้จะไปเลยเอรีเอชัยมาเป้เพื่อจะกูเชื่อเนี่ยจะไม่สวยเดียวดูเช้าได้จะไปกูเชื่อกูกับเป้ฮัลโหลเชื่อไหมขมย่าเอ็มมาไม่มาเอเดียวเช้าเลยสูเบิกาโดมยาขมย่ารู้ยังสวยมิวเดียกันละอธิไม่สวยเดียกันละทำไมเอาอัศเดียกันละ พอตัวยิ่งเชื่อมเปลี่ยนเปลี่ยนกันมามองมองจอมาบ้ามาเป็นมาพินัยเบี้ยเปลี่ยนไปด้วยจีนีบาร์โรเดขมย่าลาลัยมาเพียงเลยจะเอาเมฆคนนี้ก็ปาลาบีเจ้าเลยเจ้าเอ็มตะเป็นย่าแรงดีกูทัลลาระขมย่าเลยอดีตตาเปลี่ยนเบิกาเอเดก็น่ามาเลยใช่ขมย่าบาลุนย่าลาเลยขมย่าเอ็มมาไม่มาเอเดช่างนี่เดือดสุระจะนอนเล่นยังไงเนาะ เมื่อเช้าสายเอ็งดูกาเลยมีเนจ่าท้าเป้ป้าพี่ลูกย่าเจนี่ท้าโร่ขมย่ากาเลยเตะกุมหาพงเจียนพี่เจน่ากูจะนอนรู้กาลองเปียงเจนลูกไม่รำมั่วบุขมย่าเอ๋ยสวยมิวเอเดเว่พี่พี่
asal teka be pipi. Agulu tu yeja ne enji ma, tiaw teh pi matane lu piocen lu. Kalai dah ya, kamyah kalle suji pione, jono ima beka ede ma pamla bu. Nya soile enja kape biro alonga tercama tau biro eja rabe. Koce uga eri kamaro, tu ne apo pala de tu gu le biro cilai pade. Bene lebi aku ima. Agunya ni kamyah ne jono ne. Siajiye enshi ka shau la rora. Enshi ba ura nama. Mayma diyao chomi biyo thai ni da tuike di dem hau la. Chano ka rao miyana chensan enga ludiyao ku miro li. Chao oji enga be ere. Ede tenpa ye bia. Nyara edi ura na ku tratwa ni da. Miya da linga ye si bi ide. Edi kamaro siya umamao choma. Ato guma en a ten lu taba ro de. Dake bela kuchi u. Te guma sana be bia. Cenaroh engu aku dalam tuan eh, beka ede mama lara aman be. Eh, tapi, hubar eh kucing uye, ede lara lindau siang malu lah, lara eh piom apa, aku roh tegak gum lalu, malara eh acang ku nyeri apa, tanah ni sama o, mema ga be aje lau si bi teno. Aje garo asai tungse lau be siom eh, tapi lu le suro, kai garo kata tangu. Mian aku ro adi acam mengeja bu, orang aku mibiro le, lampa ku cope biro thayni ra, sebengga ro paya calo be, longji ka le sembo yang ne, heh, longji sembo yang ne sebeng paya soyan o, acha tuin ni jod la bia, huma cope, e bia huma be, thane piao me, ni bong thay mongga ro kama mai me, kamyah e piao me lau da ga da jau. Nyanya ima kata da chao nyong tema ye. Nyanyi raan tilo twa twa thangyi da po. Ja teka along nyanyare sope. Ika naro jiza bu mine bi tene. Ha, kamiya gado loo do me. Yo bai uten pi ma, ta yego miya soa jijinide lutiyao pipa de. Dabya, chano dori lan chao yin ne da kao lo pa bido jija me. Tua to bio bido along be lan chao twa la keja de. Saya umum awam jo, ini anak aku show dek kama, acha ini dia mah biru tuan hado le, mimi ini mah sosos sisi, thamai sah biru toka biru thala raja, ini adui mah mau mau ne meme si bade, abian orang na lima ro, acha ini juga biang jo, lene aku kah lembi, mau ne aku kah mau liye si de, yoban udin be, saya umum awam jo ne dekwa, adu lade turu kah le, jalan apa mah ini ye acha ini ku, sang biru jinih capa de. Nene mangwala sure bia no. Koche uga nilai te akha ma umma maujo ga da zong dakhu go nilai pa lo de. Ho, kuma, kutin pe, ji piu, buranda ma meme ngoutu tui la. Dilo piu ta pin alo ma umma maujo piya ya gu sai piro ji de akha ma ro lenyao gali piyao cha cha ni de a si ba buranda gu jo pi piro thai liya si de meme ta dan dakhu go Tuan ini caya baru de. Rangka do malu masa, cawu dulu nyentah liye si de. Sebenar paya kedu do acama, lihat ma aneh aneh lusa liye si di ko tuya baru de. Kau udah be, ni bilah kamya. Meme rom ni apa? Tapi me edi meme ha, pa meme lepa. Meme ni nai taya soi makapula. Kegelo orang dama sosok aga agui pesi. Acha ajar aku pesi tiada mesuain yo. Kamiya le jenol lu luza betine. Tanah kucu. Kamiya sosok kami nongga dinia mape la. Hode, dinia mape dia time bet time lupe. Kai, taya ma asesi ya. Jenolga timu dam lu cangkom di le piniro. Ko cangga siaji ye lu. Ayi mengake kereka kongsi jen lu. Di ayi ma meri bane taya cawpar sura kuli. Kamiya duga soni dia tu. Cenoga lesho la ya na, aku ro panen si siya, tidak hati ayam ni ye di la. Nata salam abe siya ini mana ibu mau, raja malu ayam adi dalam siapa jawab suni osa. Oh, cenoga ibu mau ni lagi ronga, ayam adi ayam tu lu jauh bulan ha, tapi malam kamyah sejine tu la ane, di acang ni jauh ni ane main ni de, eri engaroh li kau ni aja, jaga le jaga bidane, ha. Tapi no niya cara be kucing uye, mana pihon ku abing ame dia,
ตะคาเร่กูช่วยปิ่ดอหนีไล่ตอมเลยอะกูรอจันโอโรมาเลยไอ้ทอดะไอ้ซาโรดะไอ้ซูตะโลผิดนี่ลูกกองลีฤกาเปิ้นมั้นล่ะพี่ทีโลเน่เป๋ไม่สวยตะซุมาเลยจาวลั้นอะปอมาสกาตะเปียวๆเน่ยุบั่นอู้เต็นเป๋เน่ไอ้กูเปลี่ยนแค่จาบาเดนอกตะนี่มาတော့จ้าอ้อจีอุ้มมองจอดิไอ้อะเถกกูงาจั่นปิ่ดออะปี้อะสีเปียงช่วยปิ่ดอหนีทันจาเดไอ้ฮองจีก็တော့ลูเน่มุไม่ใช่ทะเพียง ကားတွေပိတ်ပြီးတော့ရှေးကထဲစိတ်ပေါင်မဲလျက်ကြံ့ရက်ခဲ့ပါတယ်။ဥမ္မမောင်ကျော်နောက်ထပ်ငားနေတဲ့အိမ်မှာရှင်းနီးတူလူပြိုအရာကြီးမိတ်ဆွေများစုကြပြန့်နေတယ်။ဥမ္မမောင်ကျော်မှာအိမ်ဟောင်းကြီးကတရဲကိုအယူဆွဲအောင်ကြောက်လို့နေပါတော့တယ်။ခမရလေလေ။ဒါတော့အထီတရဲကိုကြောက်မနေစမ်းပါနဲ့။ခမရကိုတရဲကမုန်းလို့ထိတ်လန့်စရာအကောင်အထည်ကြီးပြပြီးတော့ချက်တာမှမဟုတ်ပဲ။ သူခမရချစ်ရှာလို့မြို့တလို့စတယ်လို့ကလေးလောက်တာပဲ။ဒါတော့အထီလေအသေးမချောင်စမ်းပါနဲ့။အမလေးမုန်းလို့ဖျက်ပြီးတော့ချောက်ရင်လေကျွန်တော်ဒါတော့အထီမချောက်ပါဘူး။လူငကိုတွဲပြီးတော့အိပ်ရတဲ့မှာလားလာပြနေတာကြီးကိုခေါင်းနှပန်းကြီးတော်အောင်ကြောက်လုံးလို့ပါဗျ။ဒီလိုပြောပြန်တဲ့အခါမှာမြို့ပိုင်ဦးတင်ပြီမှာမချေနဲ့တဲ့ပုံစံမျိုးဖြစ်ပါ။နေစမ်းမောင်ကိုမမောင်ကျော်ရဲ့ ခင်ဗျားတလောက်တောင်မှကြောက်နေတာတကယ်ပဲမြင်ရလို့လားအမလေးကိုထင်ဖိနေပြကျွန်တော်လဲအစားကအယုံအကြည်မရှိတဲ့အကောင်ပါတကယ်ကိုတွေးရမြင်ရလို့လန့်နေတာပေါ့တွေးရတယ်ပဲထားပါဦးဒီလိုတရေတဆေဆိုတဲ့အကောင်မျိုးဟာလူကိုဘာများထိခိုက်ပေါက်ပြဲသွားအောင်လုပ်နိုင်လို့လဲလူကိုထိခိုက်ပေါက်ပြဲသွားအောင်လုပ်တာကစေးကူးလို့ရတယ်မြို့ပိုင်မင်းရဲ့ထိတ်လန့်ပြီးတော့စိတ်နှလုံးကိုထိခိုက်ပေါက်ပြဲသွားအောင်
三那边啊。对前来没看见吧我爱的爱你给我打包。打包哟对呀嘛啦。对呀嘛包拉到面给我唱你那边。把老婆对边那边啊没有办法来。我猫叫过阿家路爷妈给我打比着路标来没路啦。看面着路标几对个可怕的点。路边个路马对个不路阿米亚拉呢。但是别个爷妈给我打比着不欧姆路啦啊。我跑比着谁他们的爸爸而这么爷呢。这路别个的啊他爷路的谁都没对不路吧。他卡了面部的手用几千路吧。几千来抓别。我看到现在我也干呗。多没别的老师的。今天你要给我这能掉的多比多哎哈哈。看别的人跟我们说的真的吧啊。都是给我加过呀加不了不了。我把我表比多表来的看嘛。是要去我们说的嘛。那把我都加的路我看没人来骗了吧的。看别的人的路都没表白那边啊。那个你那一台呢真的那么便利跑没后大伯古巴古呀都看见路标阿爹是在里他跑路里面表白呢看见了该看见路里是干嘛呢人家真的那要给大伯哎没谁啊他当说五天被他表来的看嘛的古巴古呢古切五路里米古西呢得路你一段下巴的哎你那么的阿弟帮呢这个多么路啦没有办法这个路啊闹比较漂亮的马路变比较漂亮的啊这个路没多办法当我妈的马路两片比较低多路看明白这部你的比较我比较建议把我们这都表示比较闹成没有达到的但是这些数大过阿乱过马面对路的五点比马这个边的要的多比较一部送票来吧的他这么路你要是哪里出的干嘛阿龙啊银行机事故来不及了银行嘛银行人啊多看他的账离开嘛没等来拿那边银行不能帮忙做比较文雅里的五天平马多人类等比的苦他找来的头没见的四个人当不得不管对比把人的嘛没把给吧一部那样没事的片银行那间阿弟的银嘛刚红的楼上的天内电表的车上比较当初下巴的毛毛叫你的话来不及的没水的咖喱变多差比较那那不如加上来路他给给你拿上路你家里而且天马里有半五点比的眼泪对不对他要贴了比较一点一招多多对对压轮间呗他天天变那路打开的五点比马路猫阿弟比的 NG 的马
地中地那林里的培养在米养林内，西格尔的雷比的雷倒闭，哎呀的嘛，林里的在野草谷上苗了也稀巴倒的，古典培养三大马罗，在野的水果面部落间的谷谷，阿用他那度皮大脚，脚用腿两间没洗，你那的刚阿地苗林路内米的，地路那边在野也阿三阿那雷果边，门面阿边呢，你那地那道马边，哎毛家大里呀。奶奶唱那一出嘛，努拉巴罗的。白马那边啊，看马路的也稀里没稀白的，滴溜的哈里，拉卡江旁边的脚脚的。啥的乌天白在家过，家下都的嘛，阿超公嘛，按二路内家巴的，一般先瑞家的，每米多按过的也稀的路，南面吉尼大哥，右半边果然上山北京片，他也没稀长低压北的路，接手边的了也稀家的阿妈。我们毛叫呢，古巴古，过去五路路中马路，每米路爸妈自家阿娘么托陪，你一路你家爬的，第六那边娘么家米些阿对马陪，将欧西阿弟我们毛叫呢，你应过，别家问他拉小皮多带过的，别家问他嘛，那高头呢看面到没水撇的片，俺先要爱的把大米阿么吃的，路标几对几撇大脚，大娃娃大哈哈的，表爸杀到家爬的，右半边五点半。我也是过去屋，将个么的古巴古罗马来，看来你都被拉小皮多，来不来也谁家巴罗的？今年欧耶闹嘛巴拉的，他们这个啦是干嘛？马拉西龙牛皮皮罗，格拉皮马小沙皮的皮，野马是个古龙龙哪里都么好白呢？格拉是个呢，应该是个悄起悄起老大得力的，他们很爱吃阿表哥罗，阿多个里古嘛来呀，刚都都要皮的路。今年我干么子干呐？表达罢了。昨天阿婆骂嘞，妹妹干呐他半夜来压锅，夜间地干的叫，俺先五毛叫来的瓜，要不然五点半三点没睡眠过。妹妹干被伢子带跟专门溜达叫，嫂嫂干陪家他的边，俺妈没睡的得照顾妈，送来了你爸爸。他妹妹三米是个玩高你的，几家里表皮多，得多多你家的边，得多呢伢子撒布。他弟弟也没事呗，心里在想嘛。今年欧妈他弟下了该班的。俺谁顾忙着？他们三步到别厅那边，格大哥他们并不打比着表开嘛哦。提了表的片，我们忙着下来。那边张大哥来过，格大哥他们很的顾客并不打比着一张加开来的。那边张大哥来过，一张嘛变比着小了八多的。格拉别多，我们得有下一个名。沙贝罗现在变比巴比，比布的嘛很欧瑞嘞，阿龙吃比比，可用没洗头的。对，这格拉别名出多变巴林哦，格说名多比着手里的啦。该国江大瑞，阿格拉古来比着下家咱嘛哦。今年欧卡偷偷输的片，江大瑞嘛嘞格拉古这悄悄靠比着，呼呼滴滴来比着下家嘞。今年欧马嘞，格拉古雷亚巴马拉路，特别找到米东路那把嘞，艾迪阿开马，边产苏下的阿宝南基地，乌木毛角度路的树叶那康阿瓦古，多比多温拉拉叫，他小比的要那康熊家巴罗的，哈皮，哪来的？别那阿南基马没队伍，拖到熊美人嘞，他要卡表路，他乌卡嘞一度表变马的，嗯？后半夜哪来的报销的？别个来的哪来没对付呢？我们路的阿宝几路呗？收来的阿奶奶，绝对讲阿宝娘了，绝对宝片嘞，稍稍个来讲奶奶妈宝。有点呗，他们家没路兄弟的啦，那康北家里边，一路阿宝娘没话，阿娘他收的。第二开马路，一脑皮板没保险嘛，叔叔娘娘阿单位跑出路。拉开跑道的，哈，对比对比，哎，把皮打扒嘞，嘿，虽然比着土鸡人，对面对你的啦，没对吧？无哈，没你打呗，是啊，是啊，他们家个哪里，没不俺妈连你的是啊耶，当俺的要拉比着表的看嘛，今年俺奶奶的手底，老屁股个表个呀来了七八的，他们家个哪十个没没压呗，你压干的。阿苗的事情呢，咱内地哥都要把握的。嘿，格拉，阿苗撇大的瓜，哎，那个贵不着，就该加把握哈。
ဒီလိုပြောတာကြောင့်တပည့်များကလည်းကလားကိုပွေကျူလာကြပြီးနှိတ်သူကနဲ့နာနဲ့သူကနဲ့ပြားလောင်ခတ်နေကြတော့တယ်ကိုချစ်ဦးကလူငယ်တယောက်ကိုစေးစရာအခေါ်လှုပ်ပါတယ်တို့ပါတော့လေကလားမှာဝိုင်းအောင်ပြီးတော့နှိတ်နေကြတာနဲ့အတက်ချပြီးတော့ပြူတီပြူချောင်းနဲ့တောင်ကြီးမြောက်ကြီးဖြစ်နေပါတယ်ပညာဥက္ကတော့ကလားစကားနဲ့ပဲမိမဖြစ်တာလေတတိယရဲ့လားဒီလိုမိတာကိုမပြေပဲနဲ့ ကလားမှာတွေ့တွေ့ကြီးဆိုက်ပြီးတော့ကြည့်နေတယ်အဲ့ဒီအတွင်းမှာလည်းအပေါင်းနှံကြီးမှာထောင်းခနဲ့ပြန်ပြီးတော့ဝင်လာပြန်တယ်အိမ်သားတွေကလည်းစိုးဝါးနံစော်လာတဲ့အပေါင်းနှံကြီးကိုမခံမရနိုင်ဖြစ်နေတာကြောင့်အခြေထဲမှာနှာခေါင်းတက်ရှုံရှုံနဲ့လက်ကင်ပေါ်ကပြင်နှာဝါကိုပိတ်ဆို့လို့နေကြရတယ်ကလားမှာလည်းပြူတီပြူချောင်းကြည့်နေရမှာဆရာကြီးဥမ္မောင်ကျော်ကိုမြင်တာနဲ့လက်နှစ်ဖက်ကိ
ကိုအကြောင်းသာနားထောင်လို့နေမိကြတယ်ဒီနောက်မှာတော့ကလားသည်အားချပါကြကိုနေရာမှာမျက်နာကလက်ဝါးတွေကိုခွာလိုက်ပြီးဆရာဦးမမောင်ကျော်ရဲ့ခြေထောက်ကိုလက်ဖြင့်ဖတ်ပါတော့တယ်ရှင်လေးရှင်အမတန်ရက်ဆက်တယ်လို့ပါလားအစမကိုမတနာလို့ပြစ်ထားခဲ့သလားယင်ရှင်ကရက်ဆက်ပြီမဲ့ဒီကောင်မမတော်မနေနိုင်မထိုင်နိုင်ကြိုက်မိလို့အရှက်မရှိလို့လိုက်လာခဲ့ရတယ်တော့ နခန်းတလန်ပန်းတလန်ဖြင့်မြမမိမတယောက်ရဲ့အတန်ဖြင့်ပြက်ပြက်တသားကြီးပြောလိုက်တဲ့အခါမှာအားလုံးမှအံအားသင့်ပြီးတယောက်မျက်နာတယောက်ကြည့်နေကြပါတယ်ပညာအုပ်မှာတော့မြမစကားလုံးလုံးမတတ်တဲ့မိမိရဲ့တပည့်ကိုမြမစကားပြက်ပြက်တသားကြီးပြောလိုက်ရှုံတာမကအတန်ဒီအတန်သာလေကျူလေသိမ်းမှလည်းကလားအတန်အလင်းမပါဘဲနဲ့မြမမိမတအူးရဲ့အတန်ပေါ်ထွက်လာတာကြောင့်အံအောကြီးခြင်းမကအံအောလို့နေပါတော့တယ် ကလားမှာတော့ငုံမမဲ့မျက်နာကလေးနဲ့မောလို့လာခဲ့ပါတယ်ကျမတို့အိမ်သားတွေကိုပြန်ပြီးတော့ပြောင်းခဲ့ပါရှင်ကျမရှင့်ကိုလေဘဲနဲ့မှမလုပ်ပါဘူးရှင်တို့အိမ်သားတွေကိုလည်းဘသူကမှမချောက်မလှန့်တော့ပါဘူးကျမရှင့်မရှင့်လေကျမအောင်းမေ့လုံးလို့ပါအကူရဲ့အကူစီကိုလိုက်လာခြေပေမဲ့အထက်နဲ့ကြီးတွေကအခွင့်မသာလို့မလာဝင့်ဘူးတော့ဒါချင်းတို့စောင့်နေတာကြာလာပြီဒီနေ့မှာကန်တိုင်းနဲ့ကလားကုန်မှာဝင်ဘူ
Achango tibi pjede ludazuma. Ngo aate ji aga tansodalo. Takekine shijare. Uden begaro. Mimi tohapido twizenga matuyabe. Akuma lapido pupionide the yemago. Amasona and shiomaga. The yer the sego a young ajile. Shilu lakerore. Uma mong jogaro. Amyaji the lo majinai. Shale she chaule chajone. Atashu chanilia. Jinya umado bama mati de pie. Gating it on penny party. Barebia, Bago Jijarale, eh? Digalaha, Yamasakama Piota Penny. Babsilo, Pionita Pale, Georgia Samo, Kamyaruha. Majamaka, be de Kama, Udien Picale, Manita the Pie. The Yema at Jango, a do chombido, Pia Parode. The Yema Maro, Tangungo de Yi, Guma Mount Jogale, Shashane, Dota, Tala Bade. Hap a Yema. Ningago, a shut at the lap, you're quite up, eh? Nanga, a good thought. Amelie, Yasapa, Yasapa. She go chimilude. She has a gar not only an inet. Jama ingo, jama, yamba rome, eh? The Nata Pienda, jama ingo, yambido, yonge bashe. Jamali, a cogo need I in the yin, china babi no. Dido, pyopido, the chamia, danwewa. Troqua, baba rode. Come in, say, galagale, bagadi, a gong die. Tabido, tiny akama. Ginya oga, the bego, gala sakanebe. Mengunaga, papia dorale. Dilo mire akama, kalagale, the gondo, pata, sakanebe. Jono tamibu, yemelu. Ain't ego, good lama. Naugane, joku, chakane, shalitane. Play pido a chi. Amweso, pa, shaji, duela, janide. The yejigo, mianane, lampio. Medalu, pitoroma. The ye gongi hali. Yongane, genoco, bogu, quapido, sila yara. Arabe, geno, tila yapare. Now tap hardy piemano, Matiaroba, utaki ye. Benedo utimbe. Kamia torongado, a dreamakamu. Aguma, machomadi. Go the yoshi the yone. Light up on tawyan, oh. Do your gentle be met. Do a guma mount joguma, bobido, nidat hari, the bobe, eh. Tiliamado, utimbe, eh. Jodo, jonsiadiga, somba the baby.
ดีโลเน่เป้เอ็นดูเอ็ปงนั่งจีขลาดได้มาทำไมจะกล้ามาไม่จ้ากันนะแต่ยังอับบุขยันหาไปเลยไปย้อนกันในเนี่ยพงยี่เดทมาเจียมันดูเอซองเล็บไปดูชาทับไปปูได้เจียมันดูเนี่ยปะพยันตะเพียงอาจารย์เงยตาตายาชาเกเรตัวบาดอเลเอเชียมาเปล่าไปนั่นเชิดข้าต้องยัดข้าสุดลูกกล้ากูปูนี่เพียงเนี่ยข้ามาน้าสงมาโรปีนยาโอจังสิบีเปียนตัวลูกทำไมจะกล้าบ้าบ้าตัวมาไปอับบุก้าเชิดตัวตะเพียง มองมองจอมาอีเดียมาเบอแต่ชูเป็นชาบาร์โรเดตัวบาร์โรเลยปีนี้เอาทำมาน้าวเดชินสายเอาหลายเดียกค่ะสาเทมาอีตัวเชื่อบาร์เดอุ้มมามองจอยข้ามยังกันที่มาจีฮะแต่กูมาเชื่อได้แบบนี้เจ้าเนี่ยเลยอ่ะจะไล่ไปรอทำไมจะกล้ากูปูนี่เดอปูไปรอเปล่าละกันเลยเจ้ากูเอาด้วยขันตุลูกบาร์เบปีนี้เอาไม่เย่เชื่อลูกกูจะมาโรเองเปลี่ยนไปรอเปล่าเอาเปล่าไปบ้า จะมาตัวกูเชื่อลงลูกเอ็มยังมีเนี่ยเจน่าปาบีเดียบ้าเจ้าตัวน้าปูลาบีบิวกระนั้นเลยเด็กขาดขาอับบุขยันเลยพ่อพ่อกูมองไปดูเจ้าเห็นใครรับไปเอร่าจีบิดอลูกบ้างกูรู้ยี่ซาตาเพียงปลาลาเจ้าเจ้าดอกกาเจียนตาไม่เอ็ดเจ้าตียาปาเดอุ้มมามองเจ้ามาอัดดอกกะลีกมาขยันขันดีเดเอรีเจนตัวมาเบยอบายอุดเอ็มไปดีขึ้นเสียชูปิดอมันเลยมีกูอเลียบะตัวลาเดียกามา สายใจเย่จะน้อยเองกูไม่สวยแต่อุ้ยยงจ้าเจียเช่าหลักเก็บบาร์เดอถ้าบ้าอภิอภิจะดีกูเปลี่ยนไปแล้วเจ้าจะน้องก็เลยสวยแล้วเล็บเป็นเนี่ยไปย้อนกับชิมังกันดีไปเลยเดียกข้ามาอุ้ยเพียงมาเลยแต่เย่แต่สีแต่เย่กูอารมณ์กูมาจีจังจังเปลี่ยนแล้วดีเนี่ยใจบ้าสักกูเอ็มเพียแต่เย่แต่สีดูชิดแต่เดียกูยิ่งพิจารณาจีสูสีเก็บบาร์เดอ๋อ ที่ตะวันรีฮาร์ล็อกกามาตะเก็บเป็นสีบักละช่วงบาบิเซียลีเอ้อคุณมาเป็นยังบุตรเด้ออาการอัตเทกุมมียากันเลยยามาสก้าเอเชียมาตะเด็กกล้ากูอู้บีบยกเรกาตะวันชงนาระอ่ะอากูรู้ยามีตุยารอชาลงปีกูชงมาระเป็นเซียลีเอ้ทว่าตัวบีบยกตะเก็บเป็นสีบักละปะช่วงจีซัวเพียงเพียงตัวลีเด้นางมาจามีอู้เต็มไปทั้งมาซาดะซองเชาดาราเจ้า พลายเดียกขมารอเสียลีขมยาเสียลีเอ๋ลับไปเชื่อมันกันดีกูอาศัยวันนี้เด็กกล้าเนี่ยอุ้มมองจอดกูไปเลยบ่าวีตัวมาเอ็ดีอากาอควีรีชาเรนิกาซาบิโรแต่เย่มาเย่อนาอัชกูมาตุยารอเป้เอเจ้าสวานิยาราเจ้าเสียลีกูอัตัยมติเอาเจ้าจูเดินลาเจ้าพยอนิจับบ่าวีฉันเอาก้าเลยตัวทุ่ยเอจูกูสาวเย่ปียามาเอเจ้าสวาเอาเมียตะเพียอาศัยพยอนิวันมียาวเลียสีบ่าวเจ้าเจ้ามาเชื่อตาบ่าวเจี๋ย สูดังบาดีขมยาอู้เต็มเพย์เจ้าเก่งมีบ่ายซาตเพียงปลาลาตเพียงฉันเอาก้าเลยทุ่อทุ่ปัดดีกลีกูเชิดตาเต็นเสบปลาลายาเจี๋ยเชี่ยปลาโรดเอขมยาโอเคบักขมยาสาเหตุกูกูเลยเชิดตาหาเร่ใจมันเสียสุดเลยปลาลาโลกาสแลนลีการอที่เรียมาเต็มปีสองลูกต่อไปขมยาสแลนลีอุสานารังเบียดว่าอาลงกูเจ้าตัวเต็มมาเร่ซีเซนเตสัตุการอฉันเอาท่าเอาเบียเชี่ยปลาเอขมยา